ပုံမဲမင်္ဂလာပါရှင်ကျမတို့ရဲ့ထွန်းအန်တာတေးမင်းကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့ဆမရှင်ချန်ချင်းရေးသားထားတဲ့ပန်ရတာပေါ်မှာဖုန်ကြီးတစ်ပါးပြုတ်ကျခဲ့တဲ့ဖျားထီတင်ပွဲဟာဘသူတွေဦးဆောင်ခဲ့ပါတယ်ဆိုတော့ဆောင်းမလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ကျမခေါင်းဆက်လာနေမှာဖေဖော်ဝါရီလပထမပတ်အတွင်းဖေဖော်လူမှုကွန်ရက်ပေါ်မှာပွဲစုတွားစီ
ပြည်ထောင်စုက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 ပြည်
ကျန်းကာရေးပါတီကိုစားပြုဝင်ရောက်ခဲ့သူဖြစ်လာခဲ့ပါတယ်။သူကဒေသရဲမှာဩဇာရှိတဲ့ဘုံမှုဦးအားကားလင်းတို့ဖြစ်ပါတယ်။ပုံနောက်ပင်ပရားတီယာမှာမာတီအလူရှင်ဖြစ်တဲ့ဦးအားကားလင်းဟာ2019ခုနှစ်နဲ့2020ပြည်နှစ်ရွေးကောက်ပွဲတွေမှာပြည်တယ်မြို့နယ်မှာအနိုင်ရခဲ့တဲ့ပြည်ထောင်စုကျန်းကာရေးနဲ့ပုံပြွေးပါတီပြည်နယ်လွတ်တော်ကိုယ်စားလှယ်တအူလည်းဖြစ်ပါတယ်။သူကသမ္မတဦးသိန်း
ပုံကြီးကျောင်းတွေကိုအလိုအတန်းတွေလုပ်ပြီးစီယုံနေပုံကြီးချုပ်ကလည်းကျန်ဖို့ကိုမဲထက်ဖို့စီယုံပေးကြတယ်အဲ့ဒီထဲမှာရေကနိုင်ဆရာတော်လည်းပါတယ်လို့တောင်ရိုးတိုင်းသာအဖွဲ့အစည်းတွေကတာဝန်ရှိသူတွေကပြောပါတယ်ပုံကြီးကျောင်းတွေကိုသူချင်းကတာတော့အများကြီးပဲပုံကြီးကျောင်း20ဝန်းကျင်ကပုံကြီးတွေကတော့တိုးတက်မဲ့ဆယ်ပေးခဲ့တာကိုကျွန်တော်တို့သိခဲ့ရတယ်လို့ဒေသခံမြို့သားဒီမိုကရေစီအဖွဲ
ဥဝကလင်ကိုဝင်ရံခဲ့ပါတယ်အန်အဒီပါတီထောက်ခံသူတအူးကရွေးကဝယ်မဲဆိုရဲကာလာမှာသူရဲ့နေအိမ်မှာအန်အဒီအလံလွှင့်ထူခဲ့တာမှာရေကနိုင်စီရတော့ကရှောက်ပင်တူအလုံးကိုသူ့ကျောင်းမှာအစီဝေးခေါ်ယူပြီးဖီယာပေးခဲ့လို့အန်အဒီအလံဖြုတ်ချပေးခဲ့ရမှုဖြစ်ပွားခဲ့ပါတယ်အာနာသိမ်းမီနောက်ပိုင်းမှာတော့ဥဝကလင်ဟာဘုံကြီးတွေကိုလူတမ်းမှုတွေဆက်လက်လှုပ်ဆောင်ခဲ့တယ်လို့တစ်ဖက်မ
ကျွန်တော်တို့ရဲ့ဒေသကိုပြောင်းလဲဖို့ရန်အတွက်ဒေသကိုပြောင်းလဲဖို့ရန်အတွက်ကျွန်တော်တို့ရဲ့ဒေသကိုပြောင်းလဲဖို့ရန်အတွက်ဒေသကိုပြောင်းလဲဖို့ရန်အတွက်ကျွန်တော်တို့ရဲ့ဒေသကိုပြောင်းလဲဖို့ရန်အတွက်ဒေသကိုပြောင်းလဲဖို့ရန်အတွက်ကျွန်တော်တို့ရဲ့ဒေသကိုပြောင်းလဲဖို့ရန်အတွက်ဒေသကိုပြောင်းလဲဖို့ရန်အတွက်ကျွန်တော်တို့ရဲ့ဒေသကိုပြောင်းလဲဖို့ရန်အတွက်ဒေသကိုပြောင်းလဲဖ
ဒေသကိုပိုင်အိုချိုကွင်းရဒေသအစိုးရကိုဖွဲ့စည်းနိုင်သွားမှာဖြစ်ပါတယ်။ဒလိုနီလန်းနဲ့ပဲဥဝါကလင်းဟာဒေသရဲ့အမြင့်ဆုံးရာထူးဖြစ်တဲ့ဥက္ကဋ္ဌဖြစ်လာပြီးဒေသအတွင်းမှာစစ်ကောင်စီအိုချိုရဲ့ရန်ရာကိုဦးဆောင်သူလည်းဖြစ်လာခဲ့ပါတယ်။ ဦးဝါကလင်းရဲ့စီဝါရေးဦးဝါကလင်းဒီ2003ခုနှစ်လေးမြတဲ့ဟာသူ့ဦးလေးဝန်ကြီးချုပ်ဖြစ်ချိန်မှာတနုဒေသရှိလန်ဒါအဆောက်အအုံဆောက်လုပ်ရေးတင်တာတွေကိုရယူလုပ်ကမ်းပြီးကြောက်ဝချမ်းသာလာခဲ့ပါတယ်။2009ခုနှစ်ဒေသဥက္ကဋ္ဌရာထူးရရှိလာခြင်းမှာတော့ လမ်းတွေကိုအရေးအသွေးစစ်စေးတဲ့အခါမှာလဲစစ်စေးတဲ့ဌာနဆိုင်ရာတွေအပေါ်မှာမလျော့ဩဇာအသုံးပြုပြီးဖိအားပေးလို့ရှိတယ်လို့ကြည်ကြဲပြင်းပြင်းဆွဆွဲခံရပါတယ်။2021ခုနှစ်မတိုင်မီဥဝါကလင်းဟာလုတ်ပိုင်ငွေရနေစားဒေတာတိုင်ရင်သားလူမျိုးများဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်တဲ့စီမံကိန်းငွေတွေထဲကနေသူ့မဲဆန္ဒနဲ့ကဘုံကြီးကျောင်းတွေအတွက်သုံးဆွဲခဲ့တာကိုလည်းတွေ့ရပါတယ
ကျန်းမာရေးပါတီအားမဲမထရေးကိုဘုံကြီးကြောင်းမှာပေါ်ပေါ်တင်တင်စီယုံပြောဆိုနေခဲ့တဲ့တန်ဃာတွေရဲ့ပြောဆိုစီယုံမှုအတန်ဖိုင်းရုပ်တန်ဖိုင်းတွေလည်းလူမှုကွန်ရက်မှာလူသိရှင်ကြားပြန်နေခဲ့ပါတယ်။ဥဝါကလင်းဟာပြန်ပဲအနေဒီလွတ်တော်ကုစလေလောင်းကိုမဲတထောင်ဝန်းကျင်အသာစီနဲ့နိုင်ရရှိခဲ့ပါတယ်။အာနာတိတ်မှုဖြစ်လာပြီးတဲ့နောက်ဒေသစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌ
Tugu memembe kelu muboni de tenu tayan damia about majele murishire. Atamo, Pindia muboga lungerigo madia panzira resisita de lonidalo. Tenu lunga kunya got lunga uga biobari. Yegane siaro ye, pono be pony down titin wegaro. Oh, don in a piece on gebari. Panetaba got piojagare, pia titin wego. Pepe de jayo lare at the chalsa conan eu and nangong down siaro ha. Dimason a salue dobi, our mamu si on tukuma sigutamu kayuni yabari. Salabi, the Zaganigo Lene can be beaten semi ashamed at another incident at Jangole Baggio and Legaton Tatawari. Mana the incident at the Zagan Yatarigo Lene can sang with Bula Delu, Kabajo the Internariga Timpia Tawari. Another incident ago, the Zagandorine, Sitanes and only Midazo when you go to Nakan Grimpumawa. At the Sachine Baby, the Zagandorigo, Lines in Grimputarello, the Tinigas Suvari. Leading up, Baujala, the Tintabolo, right at the Nintanaga Sugevari. Ide when you tanagani, Baujala, the Samina Sangamina Paredi the Dingo, right aga boy, so when she do the Mimi and Kevin met former kind Kebabu. Sire Salema Ajangari Aya, be do see a povimia, be sorry to povimia, Sitaga and Yinza Utabi, Sitabo, select this Sakane Dumiane, Sitago, this Sakan to Ayatari Gulene gang with you Melu Suare. Gang sang with you met another gap, this true right Venice, Satana to Etiquim you Melo, sorry about Jangari Madriabari. Nanganagane, about your Tinta Nari at Weban Chagaro, Sitago, this Sakane Ayatari Gulene gang with Puraha. Nanga to a mapipuani there, sit on it, all I be to rear semi or ashamed in Idaba. He doing semi pomo dolon lanabi. A jabba muri to lanang the rose so that it's so lanang marelo, we went tajabari. Bigger at the name at Dema, Tainanga go Yashi lagere. Malaysia Winijo and Wa Ibrahinga. You might be the Nago Asian and Yaniga one way PR people. Silo the Bawan Jabo down so like bari. I took the beer Tainanga and in a. You might another second only go Asian to Bubon PR baby Pishin Jabo loans or like Daba. Don't the Yame so in, you might another incident. Tim and Matari Piari go in signing Yawabi. Anna de Nunga, the Ni Adrenama Aswango, Ninime. Nene Dwema, Jinari Lubibi Ninja, a Pishabuzga Same. And a digo do crabby see on Lu Yadurigo. Nanganaga and Yama, Yatamu Pi on Lome. Nanito Lu Achini Gala, Tony Adrema, and Achina needed an edina Yuka web Yame. All angel de Marin and Nayubi. Nanganaga at the Mapumugo, ya you may. Nanganaga at the Mapumu Yare a car. We did to go Lenaga in Tonjan to Pichinyame. Masala Kiga located at Tonjan Duri. Tatapia, you are me shoes, or as a land in it, what am I time, so if you are on you go, your man, Keraba? So be me. Another incident, the need a dreamer. A song on in Kevin me. Do you along the mural doll and get it? You are in urine in San Kayavari. A gendari lupi see on Kevin me, Yamati in Gebabu. Pedia lungaria, your justice in regale. Second zealand at kindly net mitazo when you go down low see Gebari. The near dreamer, a chinity nyambi. Don't need dreamer, you got where Jimba what he sees in Tari another incident. Ningangai a kunine. နိုင်ငံတကာအသိမပြုမှုကိုတိတိကလေးစူးစမ်းခဲ့ပြီးမဲ့အရာမတင်ခဲ့ပါဘူးမိတ်ဆွေအရင်ကြီးတယောက်တောင်မှခဒဏန်းပြတ်သွားခဲ့ပါတယ်ကုလသမဂ္ဂမှပြည်သူမတော်များတဲ့သမိုင်းဝင်ဆုံးဖြတ်ချက်ချအပြီးမှအနာသိန်းစစ်ကောင်ဆောင်တွေကများစွာတုံ့လောသွားကြပါတယ်ဒါမြန်မာနိုင်ငံလွတ်လပ်ရပြီးနောက်ပိုင်းမှာပထမဆုံးအကြိမ်ဆုံးဖြတ်ချက်ဖြစ်ပါတယ်ဒီဆုံးဖြတ်ချက်ရဲ့အတိတ်ဘက်ကမြန်မ
American ပြည်သူ တွေ ကို ကိုးစား ပြု တဲ့ အထက် လွှတ်တော် နဲ့ အောက် လွှတ်တော် က ခွင့် ပြု ပေး လိုက် ပြီး တမန်တက် က ထပ်မံ အတည်ပြု ပေး လိုက်လို့ ပါ ဒီ အခြေအနေ တွေ ရ အာဏာသိမ်း စစ်တပ် ဟာ နိုင်ငံ က အသိမ ပြု မှု ကို လုံးဝ မျှော်လင့် လို့ မရ တော့ တာ ပဲ ဖြစ် ပါ တယ် ရုရှား ရဲ့ အကူအညီ နဲ့ နိုင်ငံ က ကို 6 လက် မို နျူကလီယာ သုံး ပြု မယ် လို့ ပြော လာ ပြန် ပါ တယ် နျူကလီယာ ကိစ္စ ကို တော့ နိုင်ငံ က တုံ လုံး မှု မရှိ ခဲ့ ပါ ဘူး ရုရှား ကိုယ် တိုင် က အခြေအနေ မကောင်း သလို PSM ပေး တဲ့ အသေးစား နျူကလီယာ တပ်ပေါင်း ပေါ် ဟာ အမေရိကန် နဲ့ နိုင်ငံ က အတော်တော် စောက်ဖွဲ့ စရာ မဟုတ် ခဲ့ ပါ ဘူး ဒီထဲမှာကလည်း BDF တွေရဲ့ တက်ခရီး စွမ်းရည်က မြင့်တက်လာသလို စစ်ဗိုလ်ချုပ်တွေနဲ့ မိသားစုဝင်တွေကို တုံ့လောက်လာစေခဲ့ပါတယ် ဒီတော့လည်း မထူးဆက်ခင်းတော်မယ့် အာဏာသိမ်း စစ်တပ်ဟာ စစ်တပ်ပေါ် သစ္စာခံသူတွေကို တနက်ပေးခံပြီး ပြည်တွင်း စစ်မီးကို ပုံမှု တောက်လောင်အောင် တက်စီလောင်လိုက်တာပါ အနေထိုးရရင် အာဏာသိမ်း စစ်ကောင်းဆောင်တွေဟာ အဖမ်းမခံမဲ့ အတိုင်းမီကို ဖျက်ဆီးပြီး သူသည်ကိုယ်သည် ဆိုတဲ့ လမ်းကို ယူလိုက်ပါပြီ ဒီလိုအချိန်မှာ မြန်မာပြည်သူတွေ အနေနဲ့ Facebook ပေါ်မှာ TikTok ဆော့ ဖုန်ကြီးကြောင် ဆော့ ဖျားဖူး ဖျားတယ်နေကြရင်တော့ ပြည်တွင်း စစ်ဆိုတာ ဥသူက လူမှာပါ ဥသူက ပြင်မှာပါ ရွာတွေမြို့တွေမီးလောင်နေပါတယ် တဲပွဲကျန်းလာလို့ မဟာမိတ်ဘက်က လေရင်အထိသုံးလာမယ်ဆိုရင် ကဘာစစ်ဆိုတာကြာဘူးကြာမှာပါ အတိအတိုင်းပါပဲ ဒီတော့အာဏာသိမ်းစစ်တပ်ရွေးလိုက်တဲ့ပြည်သူစစ်လမ်းကြောင်းဟာ တော်လန်သူရောမဆိုင်သလိုနေသူရော ဖျားတီသူရော ဖျားဖူးသူရော ဘယ်သူမှမလွတ်နိုင်ဘူးဆိုတာကိုအသေးပေးသုံးသပ်လိုက်ပါတယ် ဒါကြောင့်တော်လန်ရဲ့အရှင်ဟိုမြင့်လာတာနဲ့ အများစစ်ကောင်စီအတွက်အနမိတ်တွေလည်းပေါ်ထွန်းလာခဲ့ပါတယ် ပိုင်ရထားတဲ့ထီတော်တေ ထီတော်ရောဖုန်ကြီးရောစောထိုးပြုတ်ကြတဲ့ဖျားရဲ့ဘွဲတော်ကဖုန်တော်ဘွဲစီ ကျင်းပပြုတ်လုပ်တဲ့သူကစစ်တပ်ကိုယ်စားလှယ်လောင်းဆရာတော်ကကြံဖို့အမကန်ဆိုတော့ဒါကလည်းနမိတ်တစ်ခုလိုယူဆနိုင်ပါတယ်။ဟုတ်ကဲ့ပါရှင်။ကြည့်ရှုနာဆင်ပြီးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးကနိုင်ငံရေးနဲ့ပတ်သက်တဲ့
ဒီနေ့ကတော့ဒီပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီပဲဖြစ်ပ